ဒေါက်တာဒီနေ့ပြောပြပေးမှာကကြတော့ foundation မလိမ့်ချင်ဘူးဆိုတဲ့ညီမလေးတွေကဒီနေ့ခေတ်မှာဆိုလို့ရှိရင် BB cream, CC cream, DD cream တွေဆိုတာကရှိနေပြီသားအဲ့တော့ဒီဟာတွေကဘာတွေကွာခြားတာလဲဘယ်လိုလူတွေကဘယ်လိုရွေးချယ်ပြီးတော့အသုံးပြုရမလဲဆိုတာကိုဒေါက်တာကဒီဗီဒီယိုမှာပြောပြပေးသွားမှာဖြစ်ပါတယ်မင်္ဂလာပါရှင်ဒေါက်တာဒါဘူးအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေဒေါက်တာကတော့ဒေါက်တာတက်တက်အောင်လေးဖြစ်ပါတယ် Skinfinity Medical Aesthetic Center ဖြစ်ပါတယ်ပထမဆုံးတစ်ခုကတော့ BB cream ပေါ့နော် BB cream ဆိုတဲ့အဓိပ္ပာယ်ကကြတော့ blemish ban လို့ခေါ်တယ်သူကကြတော့ဒီ skin care moisturizer လို့ effect မျိုးနဲ့ဒီ foundation makeup နဲ့ကိုအချိုးကျကျရောထားတာပေါ့နော်တချို့ BB cream လေးတွေကကြတော့ဒီနေရောင်က SPF ပါတယ်နောက်ပြီးတော့သူက cream type ဆိုတော့နည်းနည်းလေးတော့ texture ကလိမ့်လိုက်ရင်ပြည့်တဲ့ထဲမှာပါတယ်သူ့ရဲ့ coverage ကကြတော့ဒီမျက်နှာပေါ်မှာရှိတဲ့ချွေးပေါက်ကလေးတွေကိုသဘာဝတိုင်းဖုံးပေးတယ်နောက်ပြီးတော့ light to medium coverage လောက်ထိကိုရနိုင်တယ်ပေါ့အဲ့တော့ BB cream ကိုဘယ်လိုလူမျိုးတွေကသုံးသင့်လဲဆိုလို့ရှိရင်အသား6တဲ့သူတွေပုံမှန်အသားရည်ရှိတဲ့သူတွေနောက်ပေါင်းဆက်အသားရည်ရှိတဲ့သူတွေနောက်ပြီးတော့နေ့စဉ်နေ့တိုင်းပေါ့နော်ပေါ့ပေါ့ပပနဲ့ကိုယ့်ရဲ့အပြစ်နာစာလေးတွေကိုဖုံးပြီးတော့လှကျင်တဲ့သူတွေဒီလိုလူမျိုးတွေကတော့ BB cream ကိုရွေးချယ်လို့ရပါတယ်နောက်တစ်ခုကကြတော့ CC cream ပေါ့အဲ့တော့ CC cream ရဲ့အဓိပ္ပာယ်ကကြတော့ color correcting cream လို့ခေါ်တယ်အဲ့တော့သူ့ရဲ့နာမည်အတိုင်းပဲ तू ကဘာလုပ်ပေးလဲဆိုလို့ရှိရင်မျက်နှာပေါ်မှာရှိတဲ့အသားရည်မညင်ညာတာတွေကိုညှိပေးတာပေါ့ဥပမာမျက်နှာအသားရည်ကညင်နေတာမျိုးတွေမျက်ကွင်းညိုနေတာမျိုးတွေနောက်အသားရည်ကညိုညစ်နေတာမျိုးတွေဆိုလို့ရှိရင် तू ကပြန်ပြီးတော့ညှိပေးတယ်နောက်သူ့ရဲ့ texture ကကြတော့ BB cream ထက်တော့နည်းနည်းလေးကျဲတယ်ပေါ့အဲ့တော့သူ့ကိုဘယ်လိုလူမျိုးတွေကသုံးလို့ရလဲဆိုလို့ရှိရင်ကိုမျက်နှာပေါ်မှာအသားရည်မညင်ညာတာလေးတွေကိုပြန်ပြီးညှိကျင်တယ်ဖုံးကျင်တယ်ဆိုလို့ရှိရင်တော့ CC cream ကိုသုံးလို့ရပါတယ်။နောက်ပြီးတော့ကိုကတခြား makeup တွေ foundation တွေသုံးတယ်ဆိုရင်လည်းကိုမျက်နှာမှာအယောင်ပြန်ညှိကျင်တယ်ဆိုလို့ရှိရင်တော့ CC cream လေးတွေကိုရွေးချယ်လို့ရပါတယ်။အဲ့တော့နောက်ဆုံးတစ်ခုကကြတော့ DD cream လို့ခေါ်တယ် Dynamic Duo or Daily Defense cream လို့ခေါ်တယ်ပေါ့နော်အဲ့တော့ तू ကကြတော့ခုနက BB cream နဲ့ CC cream နဲ့နှစ်ခုကိုပေါင်းထားတဲ့ function မျိုးကိုရတယ်အဲ့တော့ကြတော့ BB cream လိုမျိုးပဲမျက်နှာပေါ်မှာရှိတဲ့အပြစ်နာစာလေးတွေကိုတဘာဝကျဖုံးပေးတာမျိုးရဲ့နောက်ပြီးတော့ကြတော့ CC cream လိုမျိုးမျက်နှာရဲ့အသားရည်မညင်ညာတာလေးတွေကိုညှိပေးတာမျိုးအဲ့ဒီအပြင်ကိုပဲဒီ DD cream မှာကကြတော့ဒီ anti aging effect ပါတယ်ပေါ့နော်အဲ့တော့ကြတော့မျက်နှာပေါ်မှာရှိတဲ့အရေးကြောင်းလေးတွေကိုတတ်တာစေတယ်နောက်တချို့DD cream တွေဆိုလို့ရှိရင်ဒီနေရောင်ကာတဲ့ SPF effect လိုမျိုးလည်းပါတယ်အဲ့တော့ကြတော့ DD cream ကိုဘယ်လိုလူတွေကအသုံးပြုသင့်လဲဆိုလို့ရှိရင်ဒီအသက်30ကျော်ပြီးတော့ mature skin လို့ခေါ်တဲ့မျက်နှာပေါ်မှာအရေးကြောင်းသေးသေးလေးတွေရှိတယ်အသားရည်ကညစ်နွမ်းနေတယ်ဆိုတဲ့လူတွေကတော့ DD cream ကိုရွေးချယ်သင့်ပါတယ်အဲ့တော့ BB cream, CC cream, DD cream တွေကဘယ်လိုသုံးလို့ရလဲဆိုတာကိုအချင်းချင်းပြီးတော့ပြန်ပြီးတော့ပြောပြပေးမယ်။ကိုကအသား6တဲ့သူပုံမှန်အသားရည်ရှိတဲ့သူကိုမျက်နှာပေါ်မှာရှိတဲ့ဒီအပြစ်နာစာလေးတွေချွေးပေါက်လေးတွေကိုတဘာဝတိုင်းဖုံးကျင်နေဆိုလို့ရှိရင်တော့ BB cream ကိုသုံးလို့ရပါတယ်။နောက်ပြီးတော့ကို့မှာအသားရည်မညင်ညာတာလေးတွေရှိတယ်ဆိုလို့ရှိရင်တော့ CC cream ကိုသုံးလို့ရပြီးတော့ကိုကအသားရည်မှာဆိုလို့ရှိရင်အကြီးကြောင်းလေးတွေရှိတယ်ဆိုလို့ရှိရင်တော့ DD cream ကိုရွေးချယ်လို့ရပါတယ်။အဲ့တော့ BB cream, CC cream, DD cream တွေမှာကနေရောင်က SPF ပါတယ်ဆိုပြီးတော့ဘယ်လောက်ပဲပြောပေါ့နော်ဒီ sunscreen ကိုတော့တေချာလေး link ပေးဖို့လိုပါတယ်အဲ့တော့ကြတော့ဒီ BB cream, CC cream, DD cream ဘာကိုရွေးချယ်ရမလဲဆိုတာကိုတေချာသိသွားပြီလို့ထင်ပါတယ်နောက်ထပ်မေးချင်တဲ့အလှပရေးရမေးခွန်းလေးတွေရှိလို့ရှိရင်လည်း comment မှာရေးခဲ့ပေးလို့ရပါတယ်ရှင်